ဘုန်းကြီးမျက်မှတ်နေတာ ဒါအကိုကြီးညိုပြင်း ကြီးညိုနေတာ ကြတော့ကိုရင်လေးတွေအတွက်လာပြီနော် โอเค သူတို့ယောက်ျားချင်းဆိုတော့ဒီလိုဖြစ် အမှန်တော့ယောက်ျားချင်းတော့ခပ်ပါပါပဲဆိုတဲ့သဘောပေါ့လေ လာပြီလာပြီ နေလာပြီလာပြီ တိတ်မဟုတ်ရှင်ဘူးပေါ့ โอเค ဟုတ်ကဲ့အဲ့တော့ညီမလေးဟုတ်ကဲ့ ဟုတ်တယ် ဟိုက်ကိုရင်ကိုတညနေလို့သင်္ကန်းပြင်းဝတ်လို့ကိုမပြီးဘူးဟုတ်ကဲ့ဟုတ်ကဲ့ အဲညီမငယ်လေးဒါကကိုညက်ဖြစ်ပေါ့နော် ဟုတ်ကဲ့ နှုတ်ပြညမောင်နှမတွေ အားလုံးပေါ့ လက်ကုပ်တန်လေးနဲ့ လက်ကောသားလေးနဲ့ကြိုးစိုးပဲ ပါ ဟုတ်ပြီဗျာ အားလုံးမင်္ဂလာပါရှင် ဟုတ်ကဲ့ သမီးရဲ့လူတကာလူမမိသားစုအားလုံးလေးတကွာနော်သမီးရဲ့အကိုဖြစ်တဲ့အကုန်သူရချမ်းနိုင်ဆိုင်နေသူအခုလေလူတကာလူမရဲ့လူတော်မင်္ဂလာပွဲကြီးမှာပါရမီဖြည့်ခွင့်ရတဲ့ထံဝမ်းတာဝါနေရှင် ဟုတ်ကဲ့ဗျာ အဲ့တော့ပထမဆုံးတစ်ပုဒ်အနေနဲ့ပန်းပန်လေးရဲ့ပုံညက်ဖြူးစင်တဲ့ချင်းလေးနဲ့အိတ်ခံပေးပြရစီရှင် ဟုတ်ကဲ့ဗျာ ကျေးဇူးပါ ဟုတ်ကဲ့ကြိုက်ကျင်းနေပါပြီတဲ့ ဟောစိုးကိုစိုးပါ ပြန်ပါနော် မကြမ်းမနဲ့အောင်မလေးဘာဆိုလို့အေးအေးကျူရကမယ် จิตသေးရှိအောင်ခုသေးချူတနေ့ရဝိရေရောင်းဝလည်းရလေတောင်ချွန်ရေစုစမမီနဲ့သွေးမန္တလေးမြို့တော်သူအဖသွေးဆရာသူဘဝပီလောက်ပါတပီတီနုအစင်ရှိရှိရည်ကြည်မှုမြမအောင်ယူရှူရတာနာနုနုချာရချူချူဆာဆာဘဝရောအောင်လေးသူဟေး အေး จิตသေးရှိအောင်ခုသေးချူတနေ့ရုံရေရောင်းလည်းတောင်ချွန်ရေစုကျေးဇူးတင်ပါတယ်စမမီနဲ့သွေးမန္တလေးမြို့တော်သူအဖသွေးဆရာသူဘဝပီလောက်ပါသူတဝီတီနုအစီရှိရှိရှိချီမှုမြမကိုယူရှူရတာနာနုနုချာရချူချူဆာဆာဘဝရောအောင်လေးသူကျေးဇူးတင်ပါတယ်ပီစောချီသူခီတောတရဖူမြမနီစုအပိုင်တယုံမြေကဘာကြီးကိုကိုင်လုံးမေးသူဆိုင်လိုက်တီးတဲ့ချစ်စုတဲ့ချစ်စုရင်ကောတတ်သူဒီလူချီလူဒီမူအလူချာသူစုမသူအလူရီအလူအများဆုံးနေရယူအကောင်းမူချတွေ့တောင်းစုအလာဝကြီးချောင်းသူမလီပုံရပြူချငယ်ဟဲ့နေနေစရဖူမြမနီစုအပိုင်တယုံနေကဘာတီကိုကိုင်လုံးမိသူဆိုင်ဝိုင်းကြီးတဲ့ချစ်စုတဲ့ချစ်စုရင်ကောတတ်သူဒီလူချီလူဒီမူအလူချာသူဆုံးမသူအလူရီအလူအများဆုံးရယူအကောင်းကိုချတဲ့တောင်းစုအလာပကြီးကျောင်းသူမလီပုံရပြူချငယ်ဟဲ့နေနေစင်နေပန်းပန်လေးပုံရပြူချငယ်ဟဲ့နေနေစင်နေပန်းပန်လေးပုံရပြူ
မနှမျောပါနဲ့ ရှေ့ โอเคဟုတ်ပြီကိုင် โอเค တကယ်ပါနော်ဒါမလို့ညီမလေးတချင်းဆိုတာသူနှက်ခမ်းနေပြန်มาကြောက်လာမသိ ဟုတ်တယ် ရရရပါရရ အဲ့လိုရောပေါ့ ကိုယ်အမဘလောက်ကြိတ်ထားလဲမသိ ဟုတ် ဘူး တယ်ဒါကိရိုက်ကော နော်ဖောင်းနေသွားအရိုက်ချိုးပလိုက် မလောက်ပါနဲ့အဲ့ဒါတို့မန္တလေးကသွားခေါ်တယ်လို့မှလာတာတဲ့ ဟုတ်ကဲ့လား တချင်းအောင်ရှိသေးတယ် ဘယ်လိုလဲ နည်းနည်းလေးခေါ်တာလှလှအမြတ်ကြီးခေါ်တာလှလှဒီလိုခေါ်တဲ့သွားကိုတို့ကနာမည်လှလှပေးမယ်စခါစခါလား ဟိတ်ဆောက်ခေါ်နော်ဒီနာ စောက်ခေါ်တယ်ကြိုင်ကြည့်တန်းကြိုင်ရင်ချင်းအောင်ပြောတဲ့နေရှိဟဲအာယုံကလေးတဲ့ ဟဲ့ ဒါရင်ချင်းအောင်ပြောတဲ့နေ ဘယ်လိုဘယ်လို ဟဲအာယုံကလေးတဲ့ ဟောအတိတ်ဘေက အာယုံတော့မစောဘူးလား စောတယ်လေ ကလေးတက်ကမခောက်ဘူးလား ဟုတ်တယ် စောခောက်တော့ စောက်ခေါ်စောက်ခေါ်ပါပဲ ဘလက်တီဖူဘလက်တီဖူ ဟဲ့ဘလူးတွေဖဲတဲ့ မင်းအောင် ဟောတို့ကမင်းသားတွေဖဲတော့လို့ ဟာ နောက်နေနေစုပ်ပါသွားနေခုံမိမယ် ဟုတ်တယ် အဝေးပါအဲ့လောက်လည်းမခေါ်သေးပါဘူးမတိမတာလေးပါ ကဲအဲ့တော့စက်မှုတင်မှာကျွန်တော်တို့မောင်နှမနှစ်ယောက် ဟုတ်ကဲ့ ကျုံလုံးပေါ့နော်ရေဆက်စုံလို့ ဟုတ် ကျုံ တယ် ရတာကဲအဲ့တော့စုံတွဲလေးတစ်ပုတ်ဆိုကြပါတယ်ခင်ဗျာ ဟုတ်ပြီ ဆုံးတွဲ ကဲအဲ့တော့ဘာဆိုရင်ကောင်းမလို့ ဟဲ့ ဟာတချင်းတော့ ရပါတယ် အဲ့တော့ဒီညီမလေးဆိုတာဒါ ဟုတ် ကျွန်တော်တို့စုကရေးတီးပြိုင်တော့ကပေါ့နော် ဟုတ်တယ် ကလေးပေါက်စာလေးပဲရှိပါသေး ပေါက် တယ် စားလေးပေါက်စားလေး နော် ငယ်ငယ်တုန်းကဒီလောက်မကြည့်သေးဘူးပေါ့ အင်ဘောအင်ဘော အခုတော့အကြီး ဘာ မဟုတ်ဘူးလူ လူကောင်ကြီးလာတယ် ကြီးတာ အဲ့လိုပြော အဲ့တော့စုကရေးတီးပြိုင်ကြတဲ့ကပရိသတ်တွေ့လာတဲ့ဒါအမှုပညာညီကိုမောင်နှမတွေပါနော် ဟုတ်ကဲ့ အဲ့တော့ဒီတကစုံတွဲလေးစုံတော့ဗီဒီယိုမှတ်တမ်းနေလေးလေးကျုံတော့ပေါ့ ဒါပေါ့ ငေကျွမ်းဆွေဆိုတဲ့သချင်းလေးဆိုကြပါလေ ဟုတ်ပြီ ဟုတ်ပြီ ကဲလက်ခုပ်တန်လေးနဲ့ လက်ခေါ်တန်လေးကြားကြပါလေငေကျွမ်းဆွေ ကျေးဇူးတင်ပါတယ်နော်သမီးရဲ့ကိုအခုသူရထက်နိုင်နေပြီးတော့သမီးရဲ့ဘဘဖြစ်နေဘဘဦးမြပရင်းတို့မိသားစုအားလုံးလေးအထူးကျေးဇူးတင်ပါတယ်ဘာလို့လဲဆိုတော့သမီးကိုအခုလိုဆိုင်းအောင်မှာနေရာတနေရာလေးပြီးပြီးတော့တချင်းစုခွင့်ပြုတဲ့အတွက်လည်းအထူးကျေးဇူးတင်ပါတယ်ရှင်လူတကာလူမမိသားစုအားလုံးနဲ့လည်းအခုလိုရေးဆက်စုခွင့်ရတဲ့အတွက်ဝမ်းသာပါတယ် ဟုတ်တယ် အဲ့တော့ငေကျွမ်းလေးဆွေကြည့်အောင် ဟုတ်ပြီဗျာငေကျွမ်းဆွေပြအောင် ကျွမ်းစိတ်โอเค ဟုတ်ကဲ့ စကြည့်အောင် ငေကျွမ်းဆွေနော်ငယ်တုန်းကတည်းကအခုချိန်ထိဒါကွဲသွားတယ်ဟုတ်လားကိုတငယ်ချင်းတွေပေါ့လေနော်အခုမှပြန်တွေ့တော့ကိုယ့်ရဲ့ငေကျွမ်းဆွေအသက်ရင်ဟုတ်လား ထွတ်လေ ရေတငယ်ချင်းအခုလုံးငါချင်စီတငယ်ချင်းအခုလုံးငါချင်စီအခုလူပြင်းလေးစုတရတာဝန်တာမဆုံးနိုင်မီအခုလိုဆုံးတရတာဝန်တာမဆုံးနိုင်မီမိမလာလာလေးရှောင်းဆုံးချမ်းလူအလောက်ပါရင်စံရည်တဝဝရီပမာတီဝီတီရာလီဝမစောပီလာရီရာရီ မမီပါလေအသက်ရည် မမီပါရီအတူ ဒီကကျွမ်းနေ နေချင်စီ ဒီကကျွမ်းနေ နေချင်စီနေတငယ်ချင်းအခုရောနေချင်စီ တငယ်ချင်းအခုတော့ငါစေ အခုလူပြင်းလေးစုံတရတာဝမ်းသာမဆုံးနိုင်မီ အခုလိုဆုံးပြရတာဝန်တော့မဆုံးနိုင်ဘူး မိမလာလာလေးရန်စတဲ့ချမ်းအလောက်ပါရင်စံရည်တဝဝရီပမာတူတီရာလီဝမစောပီလာရီရာရီ မမီပါလေအသက်ရည် မမီဝရီအတူရေကချမ်းနေချင်စီရေကချမ်းနေချင်စီ
အာပေးတယ်တကြောတယ်ကြောလိုက်ပါ ကျေးဇူးတင်ပါတယ် ကျေးဇူးတင်ပါတယ်အလေးတကိုင်းโอเคတတာမနေ့ကျပြန်လာခဲ့ နော်အဲ့တော့တို့ညမလေးလည်းကြိုးစားတယ်ကြည်သာတချင်းလေးခုမှ2ပုတ်3ပုတ်ရှိသေးတယ်မဟုတ်ဘူးချွေးတွေထွက်လို့အကိုကြီးကစေတနာနဲ့တုတ်ပေးမှာကဲဒီဟာရလဲဘိန်းမုံကြီးကြတယ် ဘယ်နဲ့ဘိန်းမုံလဲသူ့လည်းစေတနာနဲ့လည်းဟိုမှာချွေးတွေပြန်လို့တုတ်ပေးရသေးရဲ့ကဲလူအပြစ်ပြောနေတာကြည်သာကြိုးစားတယ်တို့ညမလေးဟိုလူချင်းမပေါင်းရတော့လဲချွေးချင်းပေါင်းရတာပေါ့ကျုပ်တို့လည်းအဲ့လိုပဲအိမ်လုံးတော့မဝင်နိုင်တော့လဲပြီကောက်ပဲနိုင်နိုင်မြည်နေရတာ လောကတဏှာယူမြတ်တာဆိုဒီကောင်ရင်သေးတယ် သူရင်သေးမှာသူရင်သေးမှာ ဟုတ်တယ် အဲ့တော့ကျေးဇူးတင်ပါတယ်နော် ဟုတ်ပြီ သမီးရဲ့ကိုသူနာထန်နိုင်နေအတူတွက်ဖက်ပြီးတော့သမီးတို့မောင်နှမနှစ်ယောက်ငယ်ချမ်းစင်လေးနဲ့ပြိတ္တကိုဖြောပြပေးတာပါအဲ့တော့ဒီကကျွန်တော်သမီးကအလူသချင်းလေးတစ်ပုဒ်လောက်ဆိုကြပါမယ် ဒါပေါ့ သမီးရဲ့မူပိုင်သချင်းလေးတစ်ပုဒ်ပါရှင် ဟုတ်ပြီ ပြိတ္တကသမီးကိုဘုံညက်ဖြူလို့ဖြစ်လာအောင်မြောက်စားကလေးသချင်းတစ်ပုဒ်ဖြစ်ပါလိမ့်ရှင် ဟုတ်ကဲ့ သချင်းလေးရဲ့နာမည်ကတော့လी ပါတယ်တော့ တို့အလူကလမ်းနေလို့အမည်ရပါတယ်ရှင် ကြားလားတို့လူကလန့်တယ်တဲ့ လမ်းပါတယ် လန့်တယ်စမယ်ဟေး ဟေး ဟောအတူတူလမ်းကြီးပဲဟေးဟောအားလုံးမင်္ဂလာပါ လက်လေးတွေမြောက်တာ ဟောဟေးဟောဟေးဟောချာ ဟေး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  တို့မြမလူရဲ့ဂုံယူစရာတော်စီနောင်မကန်နီအလူအတန်းရဲ့နေကပါချုံလူလောမနှောမင်းသိသိမြမရီအလူအားရောင်းနေချင်းချင်းစိတ်တလူလို့ဆိုဝရီနော်မနှောမင်းသိသိမြမရီအလူအားရောင်းနေချင်းချင်းစိတ်တလူလို့ဆိုဝရီနော်သမီးမမတရမကျေးဇူးတင်ပါတယ်ဖြူရင်မဖြူရင်စရာလက်စကကြီးနေအောင်နောက်မကြီးလို့ပြောစေတနာရပတ်ပြီးလို့ပြောစားချဝလို့
တော့အော်ခေါ်ရီနော်အရှုံးလည်းမြင်ပြီအနည်းဝိတ်လည်းဖိတ်ခေါ်ရီနော်မလုံးချောင်းရီကျွေးလိုက်ပြီးသူစီရတော့ပေါ်အရှုံးလည်းမြင်ပြီအနည်းဝိတ်လည်းဖိတ်ခေါ်ရီနော်မလုံးချောင်းရီကျွေးလိုက်ပြီးသူစီရတော့ပေါ်ရီဝဲစားရီလေးနေတို့လူမမြင်ပြီအလူကြီးလို့ခေါ်လိုက်ပါတော့တို့အလူကတော့လမ်းနေတော့တို့အလူကတော့လမ်းနေတော့ဦးနွေးနွေးနိုင်ရဲ့အလူကလမ်းနေတော့တို့ဤတန်တော်ရဲ့အလူကလီလမ်းလိုက်တာတော့သမီးလူတကာကြီးဦးနွေးနွေးနိုင်သမီးရဲ့အလူမကြီးတို့ဤတန်တော်တို့အလူကလမ်းမာရီလို့ဘုန်းကြီးဖြူကဂုံပြုပါလိမ့်ရှင်ကျေးဇူးတင်ပါတယ်ဟေးဦးတွေနိုင်လို့တော့အေးတာတို့ရဲ့အလူရဘယ်တော့မှမတူတဲ့အလားဆုံးအလူပါလို့မြန်မာနေပုံနဲ့ပုံပြတဲ့အချင်းဖြစ်ပါတယ်ဗျာဟေးလူပွေရောဒူရှင်တွေပြောအခခုံများတဲ့မြမချင်းပေါ်တို့အလူလဲအောင်လူနေဒီတော့ပြောရင်ရှင်အလုံးပေးလိုက်မင်းနော်မြမအလူပွေရောဒူရှင်တွေပြောအခခုံများတဲ့မြမချင်းပေါ်တို့အလူလဲအောင်လူနေဒီတော့ပြောရင်ရှင်အလုံးပေးလိုက်မင်းနော်တို့လူချင်းနေစဝဝအလူတော်ရှင်နေဝချင်းလူဒုကိလူတော်ရှင်နေမဖို့မပြတ်လားဒုကိလူပြောကျမတို့အလူတော်အော်ခေါ်ရီနော်အရှုပ်လည်းမြင်ပြီအနည်းဝိတ်လည်းဖိတ်ခေါ်ရီနော်မလောက်ထောင်ရီကျွေးလိုက်ပြီးသူစီတဲ့တော့ပေါ်ရှိဝဲစားလေးကင်းသားလေးနဲ့တို့လူအမြင်သိအလူကြီးလက်ခေါ်လိုက်ပါတော့တို့အလူကတော့လမ်းနေတော့တို့အလူကတော့လမ်းနေတော့ဦးနွေးနွေးနိုင်ရဲ့အလူကလမ်းနေတော့တို့ဤတန်တော်ရဲ့အလူကလီလမ်းလိုက်တာတော့ဟေးပြောကြရပါလားပြောကြရည်နေပါရဲ့မမဗျာဘယ်လိုလဲပြောစရာကြီးပါရှင်သမီးရဲ့လူတကားလေးပါတဲ့တကွာအောင်ပေးချရဲ့ပြည်သူများအားလုံးကလမ်းမာနေတယ်လို့ဘုန်းကြီးဖြူကဂုံပြုတ်ပါတယ်မှန်ပါဗျာတို့အလူကတော့လမ်းနေဟေးမြမအလူပွေရောလူရှင်လေးပြောအခခုံများတဲ့မြမချင်းပေါ်တို့လူလေးအောင်လူလေးတော့ပြောမျက်စိအလုံးပေးလိုက်နေနော်တို့လူချင်းနေစဝဝအလားရှင်နေဝချင်းလူဒုကိလူနော်ရှင်နေမဖို့မပြတ်လားဒုကိလူပြောဟေးပြောရည်ပါကျမတို့အလူတော်အော်ခေါ်ရီနော်အရှုပ်လည်းမြင်ပြီအနည်းဝိတ်လည်းဖိတ်ခေါ်ရီနော်ဘလို့ထောင်နေပြီကျွေးလိုက်ပြီးသူစီတဲ့နာပေါ်ဟေးရှိရစားလေးကင်းလာလေးနေတို့အလူဝမြည်ပြီးအလူကြီးလို့ခေါ်လိုက်ပါတော့တို့အလူကတော့လမ်းနေတော့တို့အလူကတော့လမ်းနေတော့ဦးနွေးနွေးနိုင်ရဲ့အလူကလမ်းနေတော့တို့ဤတန်တော်ရဲ့အလူကလီလမ်းလိုက်တာတော့လက်ခေါ်တန်လေးကြားကြပါလေကျေးဇူးများကြီးတင်ပါတယ်ဟုတ်ပြီဗျာပြောစရာကောင်းပါတယ်အလောက်ကလည်းလောရတော့
အားမရသေးဘူးဒါပေမဲ့ကျွန်တော်တို့တူကြီးနှစ်ယောက်ကဧည့်သည်ဆိုတော့ဧည့်သည်လူပါပဲနေရမှာပါနော်အလူတကာရစောစောခေါ်ပြီးဧခန္ဓာဝမ်းတာတယ်ကျွန်တော်မိတ်ဆွေကိုတန်းနိုင်ဦးနဲ့ပတ်သက်ပြီးဟိုတနေ့ကမှဖုံးဆက်ပြီးတော့လာပြီးတော့ပါရမီဖြည့်ပါအောင်ဆိုလို့လာရတာ ရောက်ရှိလို့လာတာ ဒါတော့ကျွန်တော်တို့တူကြီးတဲ့တွေပေါ့ကျွန်တော်ကတော့ပုံညက်ဖြူဆိုင်နဲ့ပုံညက်ဖြူဦးလေးပင်တိုင်းလူရှင်တော့ပေါ့ဗျာဟုတ်တယ်ဒါလေးကိုပြိတ္တတွေတို့လူကလမ်းထဲမှာကျွန်တော်အလှတကာလုတ်ပြီးကထားတာအဲ့ထဲမှာကျွန်တော်အိုးအားတော့သူကတော့ဒါပုံညက်ဖြူရဲ့ဦးလေးပေါ့ ဟုတ်တယ် ကျွန်တော်ကတော့ပုံညက်ဖြူနဲ့ ဟာတော့ ဘာမှမတော်ဘူးလို့တော့ကြာတွန်းနေတယ်လို့ထင်းတယ်မှာကြောက်လို့ နောက်ကြတော့ဒီထက်ပိုခုံး ဦးလေးရှေ့ထားပြီးဘာတွေပြောနေမှမသိဘူး ဘာပြောလို့တော့က ဒီကောင်လက်သီးနဲ့တော့အထိုးခံတော့မှာ မရကဲ ဒီစကားအခုမှပြောရသလား မင်းကြောက်ကဘာဟိုတော်တယ်လို့ပြောလို့လားကဲ အေးလေ ဘယ်နဲ့ပြစ်စားလရပြစ်စားရွှေဟင်းသားလေးလာမှန်နေရ ရွှေ အမ လာ လေး လေ မင်းဟိုပြစ်တာလရပြစ်တာဆိုတော့အခုလရပြန်တာကြည်ဘူးလား ဘယ်လိုပြန်တော့ လရပြန်မတော့မှာနော် မြင်ဘူးလေ အေးတေချာကြည့်လရပြန် အဲ့ တော့ တော့တစ်ချက်ပြသမ်းမအောင် လရပြန်တော့မှာနော် နင်းတော့မဲ့လရဟုတ်ပါဘူးပါဩ ကျေးဇူးတင်ပါလေ ဟုတ်ကဲ့ဦး သမီး လေး ရဲ့ဦးလေး ဟုတ်ကဲ့ဟုတ်ကဲ့ အလူတကကြံတော့တာကိုတန်းနိုင်ဘူးလား တို့ကိုကြီးလည်းတကယ်လာတကယ်ချောရနော် ဦးတန်းနိုင်ဦးနဲ့ပတ်သက်ပြီးတော့သမီးရဲ့လူတကာလူမနဲ့ပုံညက်ပြူရေးဆက်ဆုံးရတာပါ ကျွန်တော်တို့ဘော်လာတွေ ဟုတ်ကဲ့ အိမ်ရောက်လာတာဟိုတနေ့ကအိမ်ရောက်လာပြီးတော့မှချက်ချင်းမတအားတဲ့ငါတငယ်ချင်းလူဒီလိုလေးလှုပ်လိုက်အောင်ဆိုတော့ သမီးကိုအလှင့်မှာကလေးကနေပြီးတော့ဟိုဦးလေးကဆိုခိုင်းတာသမီးကပွဲကူကမမီလို့သမီးညမှာပဲအိတ်ခံပေးပြရစီဆိုပြီးတော့ဦးလေးကိုပြောလိုက်တာကဲအဲ့တော့ဦးစိန်နိုင် သမီးရေ ပြောလားရှင် ပြောတာပေါ့သမီးရေ ပြောပြရဟိုက်ပွဲတာပြောကြကောင်းတာ ဘာလို့စူးကြနေရလို့မလား မင်းတန်းတာဘာနဲ့တူတယ်မှတ်တော့ ဘာနဲ့တူတော့ တရိတ်ဆန်ယုံနေရေမြင့်ကြီးအစာတောင်းနေရတယ် ဘယ်နဲ့ရှင်မြင်းကြီးစားတော့မယ်လို့ အဲ့တော့ကျေးဇူးတင်ပါတယ်ခုနကသမီးရဲ့အကိုတယောက်ကနေသမီးပုံညက်ဖြူရဲ့ရွှေရဲ့တဲ့ဆိုတဲ့တခြင်းလေးဆိုပေးပါအားနဲ့ဆူတော်ငွေ1000နဲ့လာတောင်းသွားတာဟုတ် တ ကဲ့ ဘောကြရင်တော့အဲ့တချင်းလေးဟုတ်တယ်တချင်းလေးရောက်ပါတယ် ရွှေဧည့်သည် မုံချင်းညူလီညမီညူမနဲ့ကြမှာဆိုပြမယ်နော်မနဲ့ကြမှာဆိုပြမယ် ပိုင်လိုက်တဲ့အတန်လေး ဝေယမှာကိတ်တဲ့လူဒီထက်ပို့ပြီးသွားခေါ်ပါသေးတော့ ဟာဒါသွားခေါ်တာမဟုတ်ဘူးသွား ပြောလိုက်စမ်းအဲ့ဒါမှမင်းမသိတာပြောလိုက်စမ်း ဒီရက်ရှေ့ရှောက်နွေရသည်ရောက်ပြီလေ ဟုတ်တယ် နွေရသည်ရောက်တော့ရှာပူမှာကြောက်လို့သွားလေးအဖီဆွဲပေးတာ ရခိုင်လူမှာ तू သွားခေါ်တာကိုသွားမပြောနဲ့ ဘာလို့တော့ နာရန်လေးကိုဆင်းလို့ပရိသတ်ကိုရှင်းမျက်နှာလေးပြလိုက်စမ်းစကိုင်းသားထိတ်ကနာပေါက်ကြီးကြ အဲ့ဒါကြောင့်ကျုပ်ကယူရင်တောင်မှသွားခေါ်တဲ့မိမယူမှာ အဲ့ဒါကြောင့်မင်းမသိတာလှုပ်စမ်း နေဝိုင်းတော့အဲ့ဒါမှရှေ့သွားနောက်လိုက်ညီမှာလေ ဟုတ်ပြီ သွားခေါ်တဲ့မိမယူရင်ကိုကပွဲပြန်လာရင်မိမကြိုးသားတော့သူကပြုံပြုံလေးကြိုးမှာ ဘယ်လိုတော့ ရကြလာသူကကြိုးမှာပွဲပြန်ပတ်စံပါမဲ့မှလို့သူကကြိုးသေးတာကိုကလည်းပွဲပြန်နှလုံးနဲ့သုံးလုံးနဲ့ဘောလုံးမောင်းနဲ့ထိုးလိုက်တော့ပတ်စံမိမစီအပ်ဆရာမရှိတော့ ဟုတ်ပြီ မိမအပ်ဆရာမရှိတော့မိမတော်တို့ယောက်ျားတဲ့တော်တို့ရှာတာနဲ့တော်တို့သုံးတာနဲ့မညီမြောက်ဘာဖြစ်တယ်ညာဖြစ်တယ်ပောက်ကိုဘဲကြများဖြန်းအဲ့တော့ပိတ်ရိုက်ပလိုက်တာ ကြိုက်တယ်လို့သိအောင်ရိုက်ငိုတာတော့အပြုံးမပြတ်ဘူး ဘယ်လိုငိုတော့ ဘယ်လိုငိုတဲ့မှတ်နေတော့ရိုက်ပါရဲ့ဘာဖြစ်တော့ညာရိုးရမယ်ဘာရဲ့ အော်သမီးရဲ့ကိုကသမီးရဲ့အတန်လေးလို့ဆိုပြတာ သဘောကျ အခုရဲ့နာမည်ကဘာတူ NA Y နေ WINE နေတိုး အမြနေတို့တွေမဟုတ်နေပြန်တို့တွေပါယူရမှာ အဲ့လောက်လဲစီးပွားရေးမကြက်သေးသေးပါဘူးအေး ဒီပွဲကပြန်ကြနာမည်ပြောင်းလား ဟုတ်တယ်ပြောင်းလိုက်စမ်း နာမည်အရင်ကဘာတူ နေဝိုင်း နေဝိုင်း ဟုတ်တယ် နေပုံးဆိုပြီး နေပုံပြီမင်းနာပုံမှာတော့ ပုံးတင်တဲ့နေရာတော့ပုံး နေပုံပါမယ်လေ အဲ့တော့ နှစ်ယောက်ပေါင်းပေါ့နော်ဒီနာမည်ပုံညက်ဖြူအကိုကြီးကနေဝိုင်းနှစ်ယောက်ပေါင်းတော့နေပုံပေါ့ ဟုတ် ဟမ် ကဲ့ မလေးပြောလိုက်မယ် ဒီကောင်တအားတော်တာဗျ ဘာလဲတော့ ပြောင်းမှုဥတိုင်းနဲ့ မလောက်ပါနဲ့ဟဲ့ငါဖင်လေးကဖင်မြတ် အမ နေ လေး တယ် ဒီရက်ကွက်ကပြောင်းမှုတောင်မှ2မျိုးရောက်တာ ဘယ်လိုရောက်တာ မင်းအတွက်ငါပြောင်းမှုဝယ်လာတာ ဘာပြောင်းမှု အမ လဲ လေးတဲ့ဟောတဲ့နေဝိုင်းလေးကပြောင်းမှုကြိုက်တယ်ပြောတယ်တဲ့ကျမလက်ဆောင်ပေးလိုက်ရှင်လို့တဲ့ အေးဟုတ်တယ် ပြောင်းမှုပြုတ်တယ်ကြီးပြောင်းမှုဖုတ်တယ်ကြီး ဖုတ်တယ်ကြီး အမလေးပြောင်းမှုပြုတ်တယ်စက်မှုကခင်းမိတယ်ပြောင်းမှုတောင်မှ2မျိုးဖုတ်ရောက်တာ ဘယ်လိုတော့ အမလေးတိုးတက်တဲ့အင်တာနက်ခေတ် တစ်မျိုးကလက်နဲ့ဖုတ်တာ လက်နဲ့ဖုတ်တာ တစ်မျိုးကစက်နဲ့ဖုတ်တာ စက်နဲ့ဖုတ်တာ နေဝိုင်းလေးကိုပြောစားမှာတဲ့လက်ဖုတ်စားမှာလားစက်ဖုတ်စားမှာလားလို့ ရှာတယ်ထူးနေလို့ အားကြောင့်နေဝိုင်းစက်ဖုတ်မှာကြိုက်တာသူဌာနနဲ့သူသွားနဲ့လည်းလိုက်တယ် အလကကြိုက်စားလားပန်း ပြောင်းမှုစားတာတော့မှနေဝိုင်းတော့မှဇာကားတဲ့ဘာကြမှုတ်နေတဲ့အတိုင်းပဲလက်ဆွဲ မင်းသွားလေးနဲ့ချစ်အကောင့်ပြောပါ ကဲရှင်ရဲ့တဲ့ဆိုတဲ့ချင်းလေးကိုစုတော်ဝင်ရဲ့ဒူတောင်းဆိုတာလို့ဒီချင်းလေးဆိုပြရစီရှင် ဟုတ်ကဲ့ဗျာရွှေဧည့်တယ် မလာပါနဲ့ လာခဲ့လို့ပါရွှေဧည့်တယ်လေးပါ ဒီချင်းလေးရရင်လေအတူတူလိုက်ဆိုပေးပါဦး အရင်တမောကြ ကိုကြီးဆိုလိုက်ပါလား
ကြောပုံရပြူအဲ့ဒီဟူမျိုးရှိချင်ရချူတဲ့လူရင်းတော့အသေးလေးကဖိတ်ခေါ်ရင်းနော်အညာသူလေးတွေမညော်ရပါဘူးနော်ရှိချင်တော့ဒီတိုင်းလေးဘေးခေါ်မခေါ်ရပါဘူးနော်ရှိအဲ့ဒီပြန်လာဝါနော်မင်းကြီးကိုလည်းလူနော်စကားမဝီးနေမလီနေပြီရောသမီးကိုပရိသတ်ကပုံပြကျူလို့ဖြစ်လာအောင်ပျောက်စားကြတဲ့ချင်းတွေဖြစ်ပါတယ်။ဒီတချင်းလေးနဲ့ပဲသမီးဟာအနုပညာလောကမှာနေရာတနေရာရခဲ့ရခြင်းဖြစ်ပါလိမ့်ရှင်။ကျွန်တော်တို့ရှိမလီကိုတကောက်ကလီလာဝါလို့ဒီတချင်းလေးနဲ့ဖိတ်ကိုရီနိုမျိုးသားမျိုးပေါ်မလားဆိုလို့ကျူတီပြီးတော့ပုံစံလိုက်နော်ကျေးဇူးတင်ပါတယ်။လက်ချူရီတွဲစားလို့နော်လာမရကူဆောင်မြမီတော့ရှိမဲနေညူရီချောပုံရပြူအဲ့ဒီဟူမျိုးရှိချင်ရချူတဲ့လူရင်းတော့အသေးလေးကဖိတ်ခေါ်ရင်းနော်အညာလူလေးတွေမညော်ရပါဘူးတော့ရှိချင်တော့ဒီတိုင်းလေးဘေးခေါ်မခေါ်ရပါဘူးနော်ရှိအဲ့ဒီပြန်လာဝါနော်မင်းကြီးကိုလည်းလူနာစကားမဝီးနေမလီဒီရောရှိမဲသူလေးလည်းမျိုးလူနာရှိအဲ့ဒီရှိလည်းဘာနော်မဟာမုနိဖယာဘုမျိုးနော်ရှိအဲ့ဒီရှိလိုက်ဖို့မင်းနော်ကဲနော်ချင်းကြီးစီချူတော့လိုက်ဖို့မင်းအောင်မနာရဘူးနော်ညနေနာနီချူရင်မစဝီလီနီလို့တဲ့ချင်းလေးဆူလို့ပြောအစနောက်တဲ့ရတယ်နော်ကိုကိုမဲနာရီကတော့ပြုံးချောရောတရီဒီဟာဒီမပြင်းလဲအောင်ဒီရဝရီဒေးတောင်းနေမငမောင်နေချီလူတဲ့နော်ငက်တောင်မဲရှက်ခါမြူပြောခေါ်ဝီစိတ်ကလွမ်းမစီရရီနော်ချီဒီအသေးလေးကွေးမတဲ့စိတ်ကူးမငူလိုက်ပါနီနော်ဘိုးဘက်လည်းမလို့ခေါ်တာပဲကျွန်တော်စူတဲ့ချင်းနယ်လေးကိုနောက်စီပြီးပါနော်ကျွန်တော်စူတဲ့ချင်းနယ်လေးကိုနောက်စီပြီးပါနော်ကျွန်တော်စူတဲ့ချင်းနယ်လေးကိုနောက်စီပြီးပါနော်ရှိမဲနေညူရီချောပုံရပြူအဲ့ဒီဟူမျိုးရှိချင်ရချူတဲ့လူရင်းတော့အသေးလေးကဖိတ်ခေါ်ရင်းနော်အညာသူလေးတွေမညာရပါဘူးနော်ရှိချင်တော့ဒီတိုင်းလေးဘေးခေါ်မခေါ်ရပါဘူးနော်ရှိအဲ့ဒီပြန်လာဝါနော်မင်းကြီးကိုလည်းလူနော်စကားမဝီးနေမလီပြီရောအားလုံးကိုကျေးဇူးတော်ပါတယ်လက်ခုတန်လေးတွေကြောင်းရစီရှင်အလဲလာခဲ့ကြပုံမြတ်ဖြူကတချင်းနဲ့ဖိတ်ခေါ်တာအဲဝိလဲကြည်တဲ့ပုံမြတ်ဖြူကဟုတ်ကဲ့လာခဲ့ကြပါ ပုံညဖြူအဲဝင်းကျဲလွန်းလွန်းပုံညဖြူအိမ်မှာဧည့်သည်တွေဒီနေ့အထိမပြန်မဲ့တပုံကြီးရှိတယ်ဟုတ်ပါအမလေးအနုပညာသမားချင်းချင်းပုံညဖြူအိမ်ကိုလာလဲကြတာဟုတ်တယ်ဟောချူးလေးတို့ဗါတဲ့မြင်းမြတ်တို့မြင်းမြတ်တို့နေတို့အတွဲတို့ဘာတို့
ပုံဝိုင်းနေရောက်ကုန်ပြီဟာ ဘာလေးလျှောက်ပြောနေတာတော့အဲ့တော့ညီမလေး ဟုတ် ရောရင်းတောင်ကတဲ့အခုနတို့လူကတော့လမ်းတယ်လေးသဘောကျလို့စုတော်ဝင်တောင်းကျန်နဲ့ထပ်မှန်ပြီးတော့ဒီဆိုပေးပါဦး သူများဆိုင်းစရာဆိုဖို့အချိန်လဲ ညီမ ပေး လေး ဦး အကိုကြီးပြောမယ်ညီတလို့တချင်းနေဆိုတာပင်ပန်းမူလား ပင်မန်းအောင်ပုံကိုရရ ညီကအကိုကြီးစီအကိုကြီးမှမတောင်းမဲနဲ့အကိုကြီးမှတတ်တာတဲ့နီလန်းနေအများကြီးရှိ အဲ့ တယ် ကောင်ကအဲ့ဒါတွေကြတော့တိတ်ကျွမ်းတာ လောက်စမအောင်ကိုရလေပေးစမအောင်